आई अभी आ वाले गई नहीं भाई, नहीं सी ऐसी आई आया आ होगी, सी गई आया होगी। नहीं आवाज या देखला आप मेरा फिर जाने वाला हाजमी साबो बीवी हाँ ओके ओके थैंक यू बा ए बाबा साबो है ए बेंगला बा सा साली साली रे यारे एलो बी बा अधिक आरो ओ लोजे से खली ने बोबो तो आए सिंपली रे क्वा अगुना रो खाना ले क्वा ओ बेंगला बा क्या जे जे आ मियन लाइ दे ठे मा रे खान मे तू ला रे सो लो काउ खान मा ओ मियन लाइ दे ठे मा ए बो नो ओ अ ने ने अ ये जी रे बौसा ले बो when realize realize alena တခု incident ရိုက်တယ် surface of glass လာဘယ်ကိုရိုက်လဲဖန်တုံးကိုရိုက်တယ်အဲ့တော့ဆရာတို့ဖန်တုံးတခုကိုရိုက်တယ်ဆိုတော့ဆရာတို့ဟိုဖန်တုံးတခုကိုရိုက်တယ်ဆိုရင် messenger ကြီးဆရာမေးချင်တာတခုရှိတယ် alena ဒီဘယ်ကနေလာပြီးဖန်တုံးကိုရိုက်တာလဲဒီတဲ့ဘဲကနေလာတာ။ဘဲကနေလာမှာ။အေးဗောလေတဲကလာတာဗော။အဲ့တော့မင်းသားလေဘိုးကဘာမှတော့ပြောမထားဘူးဆိုရင်ဒီအယူဆသည်ဘဲတဲကပဲလေ။လေတဲကပဲဗောနော်အလင်းနဲ့လေတဲကလာ။ဖန်တော့မရိုက်တယ်။ဟုတ်။ဟုတ်ဆိုတာနှစ်မျိုးသလုံး reflection ။ reflection ဆိုတာဘာဖြစ်တာလဲ။အလင်းရဲ့ဘာဖြစ်ရဲ့လဲ။အလင်းပြန်လာ။အလင်းပြန်လာ။အလင်းပြန်တယ်ဆိုတာကွာဆရာရှင်းပြမယ်ဒီလိုမျိုး။ညတော့မှဒီလိုမျိုးရှိတယ်ဆိုရင်အလင်းဒီဒီတော့အလင်းပိတ်ကြားကန်တယ်ကိုရိုက်လို့ရှိရင်ဒီနေရာမှာနော်မယ်ထားလိုက်ပေါ့ယူဆလိုက်ပေါ့အဲ့ဒါဆိုရင်သူ့ရဲ့ဟိုလာတဲ့အတိုင်းပြန်လာအဲ့ဒါအလင်းပြန်ပြီးရင်အလင်းပြန်တဲ့အခါမှာအဲ့ဒီရိုက်တောင်းနေတော့အိုင်ပေါ့ဟိုပြန်တောင်းနေဥပမာဆိုရင် R1 ဆိုပါဆိုဒါ2ပဲဟိုဘာကြောင့်လဲဆိုတော့နောက်အလင်းရိုင်တာပါသေးတော့ဆရာဒါ R1 လို့ပြောပြောအဲ့ဒါကမင်းတို့ကိုယ်တန်းတော့အကြာဘူးတယ်ဂျင်းကြီးကျင်းမုံမှာရှိတဲ့အလင်းပြန်အလင်းပြန်နေရမှာနှစ်ချက်ရှိတယ်အလင်းရိုင်တော်လိုပဲရိုက်လင်းတန်းပြန်လင်းတန်းမမြင်ပြင်ကြီးထဲမှာရှိတယ်ရိုက်တောင်းနဲ့ပြန်တောင်းနဲ့တူတယ်เนาะဘယ်တော့နားလည်ရမှာ concept ဒီဘာနဲ့ဘာနဲ့တူလဲရိုက်လိုက်တဲ့တောင်းနဲ့အလင်းပြန်တဲ့တောင်းဒီတူကြီးတဲ့တောင်းနဲ့အလင်းပြန်တယ်ကွာဟိုရိုက်တောင်းနဲ့ပြန်တောင်းနဲ့တူပြန်တဲ့တောင်းအဲ့တော့ဟိုဆရာတို့ဒီ geometry လိုမျိုးလေ့လာမယ်ဆိုရင်အလင်းပြန်ခြင်းဆိုတာဟိုဒီရိုက်တောင်းနဲ့ပြန်တောင်းနဲ့တူတာဒီအဲ့အရေးကြီးတဲ့အချက်ပေါ့ဒါလေးမှတ်တာ reflection မှာရိုက်တောင်းဟာပြန်တောင်းတယ်တူတယ်ကိုတန်းစာကိုမင်းနဲ့ကြေခဲ့တယ်ဆိုရင်ဆရာပြောတာကိုနားလည်လိမ့်မယ်ဒါကိုတန်းတော့ပါခဲ့တဲ့အကြောင်းတရားပေါ့ဆရာပြန်ပြောပြတယ်ကျတော့၁၀တန်းမှာတော့ဒီတစ်ခေါက်ကြဒီပုံစံမှာကြတော့ဘာဖြစ်လာလဲအလင်းပြန်တာတွေရောเนาะအဲ့ဖြစ် refreshing အလင်းပြန်တာရောအလင်းနိုင်တာရော light take place ဖြစ်ပေါ်ပါတယ်တဲ့ဖန်တုံးကိုအလင်းတစ်ခုရိုက်တယ်အလင်းလည်းပြန်တယ်အလင်းလည်းရိုက်တယ်လို့ပြောတာangle incident ပါတော့ရိုက်တောင်းဒီ rate အလင်းတန်းရဲ့ရိုက်တောင်းဒီဘယ်လောက်ဒီဂရီရှိလဲ30 30ဒီဂရီရှိတယ်အဲ့တော့ angle incident ဆိုတော့ဘာသင်္ကေတယူရမလဲ i မော်ဒီ i က30ဒီဂရီ the refractive index of glass refractive index ဆိုတာ n glass ဆိုတော့ g ဟုတ်တယ်နော် ng ဒီဘယ်လောက် .5 ng က 1.5 သူရှာကျင်တာဒီ angle between the reflector ray reflector ray ဆိုတာဘာလင်းတန်းလဲဟိုပြန်လင်းတန်းပြန်လင်းတန်းမှာပြန်လင်းတန်း and refractor ray ဂျိုင်လင်းတန်းပြန်လင်းတန်းနဲ့ဂျိုင်လင်းတန်းကြားမှာရှိတဲ့တောင်းဆိုတော့ဟိုဒီပုံစံကိုမြင်လာဖို့အတွက်တပည့်လေးတွေပုံဆွဲဖို့လိုတယ်သိလားစောင်းမဲမှာဆိုရင်ဘာလဲခိုင်းလဲဆိုတော့ပုံဆွဲပါဘို့အဲ့တော့ဒီပုံစံမှာတော့မင်းတို့မှတ်ဖို့ကပထမဦးဆုံးတစ်ဆင့်ကတော့သူ့ကိုနားလည်လာဖို့အတွက်ဘာလုပ်ဖို့လိုလဲပုံဆွဲပြဖို့လိုပုံဆွဲတဲ့အခါမှာဆရာကဖန်ဒီ glass လိုက်ရဲ့မျက်နှာပြန်လှုပ်လိုက်မယ်အဲ့တော့ဟိုဘယ်ကနေလာတယ်လို့မပြောတဲ့အတွက်ဆရာ glass လို့ပဲရေးလိုက် g ပေါ့နော်အလင်းတန်းတစ်ခုပါဖြစ်လဲလိုက်ရိုက်လိုက်ရိုက်ရိုက်ပြီဆိုရင်ရိုက်ပြီဆိုရင်ဒီရိုက်တဲ့နေရာမှာပါဖြစ်လဲ normal တစ်ခုထားမယ် normal တစ်ခုထားမယ်သူကအလင်းပြန်ခြင်းလဲဖြစ်ပေါ်တယ်ညားတယ်ကြည့်နော်ညားတယ်ရေးကြည့်တယ်အလင်းမှာအလင်းဥတီဘက်ကြီးရေးကြည့်တယ်ဒါအလင်းပြန်လာပြီးတော့အလင်းရိုင်ခြင်းလည်းဖြစ်ပါအဲ့တော့အရာဝတ္ထုတစ်ခုကိုအလင်းရိုင်လို့ရှိရင်အလင်းတစ်ချို့ကအလင်းပြန်တယ်
တော့ဟောဟိုဖန်တော့ဟာလင်းမပေါက်ဘူးလားပေါက်ပါပေါက်တယ်ပေါက်တယ်အဲ့တော့အလင်းတစ်ချို့အလင်းပြန်တယ်လို့မင်းတို့ထင်လားစဉ်းစားကြည့်ဆရာပြောတဲ့သဘောတရားကိုစဉ်းစားကြည့်အလင်းတစ်ချို့အလင်းပြန်တယ်လို့ထင်လားလို့မေးတာထင်ပါတယ်ထင်ပါတယ်ဟေးအလင်းမပြန်ရင်ပဲဘယ်လိုလိုမြင်ရမလဲနော်။ဘာဖြစ်လို့အရာဝတ္ထုတွေကိုမြင်ရလဲ။အရာဝတ္ထုကနေပြန်လာတဲ့အလင်းနှမ်းများဟာဘယ်ထဲဝင်လာလို့လဲ။မျက်လုံးထဲကိုဝင်လာလို့လေ။ဟုတ်တယ်နော်။အဲ့ဒါဆိုရင်ဆရာတို့ကအလင်းပေါက်ဝတ္ထုဆိုတော့ညာလဲအလင်းတချို့တော့မဖြစ်သေးလေ။အလင်းပြန်သေးတယ်။အလင်းတချို့ရိုင်တယ်။အဲ့ဒါတကယ်ဖြစ်ရ။ပြီးတော့စွမ်းအင်တချို့ဟာဆုပ်ယူခြင်းခံရတယ်။အဲ့ဒါသူပြောရတာဒီပု္ပ္ပစာကြတော့တဘာဝနဲ့နီးစပ်အလင်းပြန်တာတွေလည်းရှိတယ်အလင်းရိုင်တာတွေလည်းရှိတယ်အဲ့တော့စာသားနဲ့ပြောရင်ဒါလေးကတော့အထက်ရေးခြင်းလည်းရေးပေါ့နော်ဒါက reflected ray ဒါဆရာနားလည်အောင်ရှင်းတာဒါကဗာအလင်းနဲ့လည်းပြန်လင်းတဲ့ဒီအောက်ကကောင်ကဒီမှာဘေးကွန်းထဲမှာလည်းပါတယ်ဒီကောင်ကဒီဆရာကဆွဲလိုက်တဲ့ကောင်ကလိုရင်းကောင်မှန်တယ် refractory ဘာလင်းတက်လဲဆိုတော့ဒါကရိုင်လင်းတက်ဒီကောင်က incident rate အဲ့တော့တောင်လေးတွေတတ်မှတ်မယ်တောင်တွေတတ်မှတ်မယ်ဆိုတော့ကွာမင်းတို့သိပါတယ်ရိုင်တောင်က i ဟုတ်တယ်နော်ပြီးတော့ရိုင်တောင်ကဘယ်လိုတတ်မှတ်လဲရိုင်တောင်ကို r လို့တတ်မှတ်တယ်မှာနောက်ပြီးတော့ကိုရန်တောင်ကပြန်တောင်ကိုဘယ်လိုတတ်မှတ်လဲသိလားကိုယ်ရံတော့ပြန်တောင်းအောင်ဘယ်လိုတတ်မှတ်လဲသိတယ်လူရှိလားအာပဲအာပဲအော်ဒါပေမဲ့ပြဿနာရအောင်တင်ကြတာနှစ်ခုတူလို့ရတယ်မရပါဘူးမရအောင်မရအဲ့တော့တခုခုကိုဆရာတော့ဘာလို့ပေးရမလဲအ Ciò ပေးရအဲ့တော့ဒီကောင်အောင်ဆရာဘာထားလိုက်မလဲ r prime ဖြစ်ဖြစ် r 1ဖြစ်ဖြစ်တခုခုထားမယ်အဲ့တော့မင်းတို့ဘာထားခြင်းလဲပြောကြည့် r prime r 1 r prime လား r 1မလား r prime အော်ဘီအပရိုင်းတော့ပြဿနာမရှိဘူးเนาะပြဿနာမရှိတဲ့အတွက်အပရိုင်းထားလိုက်ရတယ်ဒါတော့ဒီအပရိုင်းကမတောက်ပြန်တော့အလင်းပြန်တဲ့တော့အာကရိုက်တော့အိုင်ကရိုက်တော့သုံးမျိုးဖြစ်သွားတယ်အဲ့တော့သူလိုချင်တာ refractory ပြန်လင်းတဲ့နဲ့ရိုက်လင်းတဲ့ဂျားတွေကတောက်ဆိုတော့ဒီတောက်ကြီးမဟုတ်ဘူးလားဆရာတို့တွေကဒီလိုမျိုးတောင်းတစ်ခုကိုဆရာတော်ကကြိုက်တာပြီးလို့ရတယ်မဟုတ်လား alpha တွေ beta တွေပါတယ်เนาะဆရာတော်ဒီမှာ theta လို့ပြီးလိုက်တယ်အဲ့တော့ပြန်လင်းနေတဲ့ညာနေတဲ့ညာနေတဲ့ဒါတွေအတောင်းရှာကျင်တာကို theta လို့ပြီးလိုက် okay ဒါဆိုရင်ပုံဆွဲတာတော့ပြီးသွားပြီအဲအလင်းပြန်အလင်းကနှစ်မျိုးဖြစ်ပေါ်တယ်ပြန်လင်းနေညာနေတဲ့ညာတွေကတောင်းကိုရှာပါ theta ကိုရှာပါအဲ့တော့ပထမအဆုံးပေးချက်ကတန်ဖိုးတွေကိုကြည့် i တန်ဖိုးဘယ်လောက်ဒီဂရီလဲ90 i တန်ဖိုးက30 ဒီဂရီပြီးတော့ ng တန်ဖိုးဘယ်လောက်လဲ 1.5 အဲ့တော့ဆရာတို့ကရိုင်လင်းတဲ့နဲ့ပြန်လင်းတဲ့ဂျားထောင်းကိုဘာလို့ထားလိုက်လဲ theta လို့ထားလိုက်ပြီအဲ့တော့ထားတယ်ဆိုရင်ဘာနဲ့ရေးလဲလက်နဲ့မရေးဘူးလားဟိုလက်နဲ့ရေးတယ်ဆိုတာဒီစာရေးတဲ့လက်မဟုတ်ဘူးเนาะ led လက်ကိုပြောတာဟိုကိုယ်ကိုတတ်မှတ်လိုက်တယ် let the angle between တို့ကြည့်ပါဦး the angle between the let the angle between the refractory အဲ့တော့ကွာခနဲ့နဲ့တီတာကိုအရင်ဆုံးရမလားတီတာမလာခင်မှာလိုအပ်ချက်တွေရှိနေမလားလိုအပ်ချက်တွေရှိနေပါဘူးဟေးလိုအပ်ချက်အဲ့တော့ပထမအဦးဆုံးဆရာဘာကိုစရှာမလဲဆိုတော့အာဘရိုင်းနဲ့အာဘရိုင်းကတူတယ်လေဟုတ်ဘိုင်းနဲ့အာဘရိုင်းကတူတယ်ဘာနေရာမှာလဲအလင်းပြန်နေရာပြန်နေရာနော်ဘိုင်းတဲ့ law of reflection ဘိုင်းတဲ့ snell မဟုတ်လားဆရာခဏလေးနော်ဘိုင်းတဲ့ snell of ဟို snell of ဖြစ်ဖြစ် law of reflection ဖြစ်ဖြစ်ဘယ်ဟာအရင်ဆုံးသုံးရလဲLaw of reflection ဆရာတခုပြောမယ်ဆရာကဒီခုဆရာရေးလိုက်တဲ့တည်းမှာအမားတခုပါတယ်ရှာပေးအဲ့တော့ reflection ကတော့စလုံးမအောင်ခုချလိုက်တာဆရာဒီရေးလိုက်တဲ့စာသားထဲမှာအမားတခုပါတယ်တော့မှာ sj အေး law အဲ့တော့ law မှာဘာလို့ s ပါတာကျွားဟာဥပဒေသားတခုတည်းပေါ့အလင်းမြန်နေရာမှာသူရဲ့ဖော်ပြချက်ကနှစ်ချက်ရှိတယ်
เนาะ play มาชื่อดาตะคูย้ายดาวเนี่ยเปลี่ยนดาวเนี่ยดูดาตะคูだจังไม่รู้ล้อมา s บาอะโลเวอะเล้เปลี่ยนนี่อ่ะมาโลเวอะเล้ใหญ่นี่อ่ะมาเลยบะเนฉะชื่อအချက်ပဲရိုက်လင်းရိုက်လင်းတန်းပြန်လင်းတန်းရိုက်လင်းတန်းနော်မဲစိတ်ပလေးဟောပြီးတော့ရိုက်တောင်းရဲ့ sign ကိုရိုက်တောင်းတဲ့ sign နဲ့စာရင် constant ဖြစ်ဟုတ်တယ်နော်အဲ့ဒါလေးက s ပါတယ်ပြောချင်တာဒါလေးတွေကပြေးသွားခဲ့တယ်ဆိုရင်ဒါအမှတ်ရွက်ွက်လေးတွေပေါ့ reflection ကတစ်ချက်ရှိရတယ်လောမှာ s ပါတယ်အဲ့တော့ reflection က i နဲ့ပါနဲ့အတူတူပဲလေရိုက်တောင်းနဲ့ပြန်တောင်းအတူတူပဲအဲ့တော့ yay down ကဘယ်လောက်ဒီဂရီလဲဒီမှာကျ။ I ကဘယ်လောက်ဒီဂရီလဲ30 ဒီဂရီ R prime ဆိုတော့ဆရာတို့ဘာရအောင်လဲ30ဒီဂရီ R prime ရတယ်30 ဒီဂရီ30ဒီဂရီတီတာကိုရခြင်း R ကိုရရင်မရဘူးလားအဲ့တော့ဆရာက snell လောက်သုံးပြီးတော့ ng sin i by sin r ဆိုရင်ဘာဖြစ်ပြီလဲ R ကိုရပြီပေါ့ဆရာတို့မှာ i လည်းရှိတယ်ဘာလည်းရှိတယ် ng လည်းရှိတယ်အဲကြောင့်လို့ဘာသုံး snell လောက်သုံးမယ်ไปสแนลล์สแนลล์ต้องมีบาลงเลยอ้าวชามั้ยอ้าวชามั้ยอะรอ ng equal to เดี๋ยวบอก ng equal to sin i by sin r sin i by sin r sin r อะรอ hope อะรอ sin i by sin r ဆိုတော့ခဏနေเนาะအဲ့တော့ဆရာတို့ကဘာအောင်လို့ခြင်းလဲ sin r လို့ခြင်းဟုတ်လားဟုတ်အဲ့တော့ဒီလောက်လောက်မယ် sin r အောင်လို့ခြင်း sin i by n sin i by n ပေါ့ sin r 36996ဒီကဟုတ်ပြီဟုတ်ပြီအဲ့တော့ sin ဘယ်လောက်လဲ sin r လို့ရေးလိုက်အောင်နော် sin r sin ဘယ်လောက်ဒီလိုရေးsin 30° နဲ့အောက်မှာ 1.5 အဲ့တော့ဆရာတို့က 30 နဲ့ 1.5 ကိုတခြားစာပြန်လာပဲမှာလော့ကြည့်လိုက်လောက်ပါအောင်ဒီလိုက်ပြောပြီနော်ဆရာတို့အဲ့တော့လော့ကြည့်မယ် sin 30 နဲ့ 1.5 နဲ့ဆရာတို့စားမယ်ဟုတ် number လော့အဲ့တော့ sin 30 sin 30° 1.5 ပြောပါ log like 1.9 sin 30 ဘာ 1.990 this 990ပြီး 1.5 ဒီဘယ်လောက်လဲ0တစ်လုံးဆိုတော့0.7771 စတော့ဘာလုပ်မလဲ no minus အဲ့တော့ဒါက6ဆိုတော့6ဖြစ်30ချီဆိုတော့30ရဲ့တကူနော်6နေအာပြပြောမယ်မင်းအားမင်းရှာကျင်တာ sin r နော် sin r ကိုရှာကျင်တယ်ဆိုရင်ဆရာတို့က log of sin နဲ့မှပြန်ရှာဖို့ log of sin နဲ့မှဘာ1.5229နဲ့နီးစက်တဲ့တန်ဖိုးလေးပေါ့522ဘယ်လောက်တွေ့လဲအဲကိုကိုရိုင်းလည်းစူးစမ်းပြီးရှာသပဲတို့ရေ529ကိုနီးစက်တဲ့တန်ဖိုးဘယ်လောက်တွေ့တယ်529နဲ့နီးစက်တဲ့တန်ဖိုးဆရာကွတ်တိရှိရဲ့ဆရာ5229 ရှိလို့လား48မိနစ်မာနီယံတောင်းပါ5229ကွာ5229တောင်းလေး follow မလောနဲ့မလောနဲ့529လား528လားဘာလဲဘာလဲ5ဘယ်လောက်လဲကိုဆရာမသိဘူးဘယ်လောက်နီးစက်လဲနီးစက်တာပြော5235လားဟုတ်ပါပဲရှိဟုတ်5235တိမှတ်မိ5235 it don't 35ကိုဘယ်လောက်ဒီဂရီဘယ်နှမိနစ်လဲပြော39 30 minutes ဆရာပြောမယ်အဲ့ဒီ35နဲ့29မှာ6กว่าတယ်ဟိုဘက်ချက်မှာ6ရှိလားမရှိဘူးမရှိဘူးခေါင်းရှိတယ်ရတယ်ခေါင်းဆိုရင်နီးစက်တယ်ခေါင်းနဲ့နှောက်ရင်ဘယ်နှမိနစ်နှောက်အောင်လဲပြော5မိနစ်နှောက်5မိနစ်နှောက်ဒါဆိုရင်ဆရာတို့အဆင်ပြေပြီ19°28ပေါ့ဟာဆရာအခုလောက်လိုက်တာနားလဲရတာဟုတ်တယ်ပါဘယ်5မိနစ်ကိုမရှိဘူး5မိနစ်35ပဲရှိ5မိနစ်35ဒီกว่าနေတာ6ပြဿနာကဘာလဲမရှိဘူးလေ6လည်းမရှိဘူးဒါပေမဲ့6ထက်တပွင့်မလဲကွာတဲ့ဘာရှိလဲ9ရှိအဲ့တော့9တဲ့ပဲနှုတ်လို့အဲ့တော့ဟိုအဖြေကဟိုစိုက်ထည့်ရေနော်စိုက်19°နဲ့20မိနစ်နှုတ်တော့28မိနစ်20မိနစ်အဲ့တော့စိုက်19°28မိနစ်
Hello, your bow, sign are you going to? Sign are you going to sign? I am a little art and moody. Size identity light on 19 degrees, 28 minutes. Sabio, Sarah Taga got the dano. Hello, big one, big geometry, Joanna. เนี่ยเมียนเผ่าเจ้ามาชื่อเดตองเมียปองแลดีบลาดีกรีเตีย80 Aprying up those at degree. In Alibaba, he both are Matida good logeners or Engaru, Aprying Tibu Lure, Atibu Lure, Ayamalu, Snail of the way I am, loss of reflection, though, eh? The Piantam Yame. And as I know who Yabi so in Zero, Tao Boundi, Alon Boundi, the Ashes at Degree Yami, or Tidao Shaluya. Aprying up those, Tida Matibu, Aga, Sako Degree, eh? Nasashiman. Nasashiman. Ibama, Ibama, the Ashes at Degree. Or Sakuna, those at Boy, Below. ဒီဇက်ကိုဒီဇက်ကိုဒီဂရီ28မိနစ်28မိနစ်28မိနစ်တရား80ဒီဂရီအဲ့တော့ဆရာတို့တီတာကိုလိုချင်ရင်180ဒီဂရီတဲက၄၂ဒီဂရီဘာအောင်နှုတ်26မိနစ်ကိုနှုတ်အဲ့တော့အဲ့ဒါကိုဆရာအကျန်းလေးရှင်းပြအဲ့တော့ဆရာတို့တရား80တဲက၄၉ဒီဂရီ26မိနစ်ကိုနှုတ်ရင်မြေဘာအောင်နားလည်ဖို့လိုလဲဆိုတော့ဒီဂရီမှာ1ဒီဂရီမှာ60မိနစ်ရှိအဲ့ဒါလေးကိုနားလေ အဲ့တော့တခုလျှော60ကြီးအဲ့တော့60ရာနှုတ်တော့ဒါတော့30ကြီးလို့ရတယ်ဒါဆိုရင်ဘယ်လောက်လဲဒါက90 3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 0
60 degree ရောက်တယ်အဲ့တော့လေမင်းတို့ဆရာနည်းနည်းမေးပါဦးမယ်ဆရာဦးနည်းနည်းစဉ်းစားပြီနော်ဒီဘက်မှာ5 degree 30 minute နဲ့အဲဒီ10 degree အဲ50 minute ပေါ့အော် sorry sorry ဆရာ minute ကိုရေးတာမှားနေနော်ဆရာနည်းနည်းလေးစဉ်းစားသေးခြင်းလို့ဟို10 degree 50 minute နဲ့ဟိုပေါင်းလို့ရှိရင်ဆရာသိချင်တာဘယ်လောက်ရမယ်လို့မသိချင်စဉ်းစားပြီးပြောပါသေးချာအမေတို့အရင်ပေါင်းကြည့်ကွာပေါင်းကြည့်ပေါင်းကြည့်ဆရာမင်းတို့အရင်မေးတယ်16 degree 20 minute 16 degree 20 minute အဲဟုတ်ပြီအမြန်တယ်ကွာတော်တယ်16 degree အေးဘယ်လိုစဉ်းစားလိုက်တာလဲတကယ်ဆိုရင် 80 minute မဟုတ်ဘူးလားဟုတ်ပါဘူးဟုတ်ပါဘူးဒါပေမဲ့ minute ဘက်ချမ်းမှာပါရေးလို့မရဘူး80 minute 80ရေးလို့မရဘူး80ရေးလို့မရဘူး80ရေးလို့မရဘူးသူ့မှာအများဆုံးဘယ်လောက်လဲဟို60ဆိုရင်ဟိုဘက်ကိုတစ်ခုတင်ရမှာလေဒါကြောင့်မလို့ဘယ်လောက်ပဲရေးရမလဲကျတော့ပေါင်းရင်3ညာ20ပဲရေးပါတော့20 minute ရေးပါတင်1 degree တင်ပါဒါဆိုရင်16 degree 20 minute အဲ့လောက်နားလည်ရပါဟုတ်ကဲ့အဲ့တော့အခုနောက်ဟာလေးကိုပြန်ပြီးတော့ဟိုတစ်ချက်လောက်ဟိုလောက်ထားလိုက်တစ်ချက်လောက်တကယ်လို့စိတ်ထားလိုက်ဒီပုံစံကတော့ဟိုပုံလေးဆွဲဖို့လိုအပ်တယ်ဟိုတခုပဲ reflected ray တို့ refracted ray တို့ကတော့ဆရာကတော့မေးခွန်းကိုနားလည်ဖို့အတွက်ရေးပြလိုက်တာဒါကပြန်လင်းတန်းဒါကရိုင်လင်းတန်းတကယ်လို့ဆရာမေးမယ်အခုဒီအလင်းတန်းဆိုရင်အခုဆရာမရေးထားတဲ့အလင်းတန်းဆိုရင်စာသားဘယ်လိုရေးမလဲnom ဟုတ်လေအခုဆရာမေးထားတဲ့ engineer ဘာရေးလဲ engineer ဟောကျောင်းသားအဲ့လိုလေးနားလည်ရမယ်နောက်ပြီးတော့ဒီကြားထဲကမြင်းကြီး glass နဲ့ air နဲ့ထိနေတဲ့မြင်းကြီးကိုဘယ်လိုခေါ်လဲအဲ့ဒါက boundary အဲ့တော့ဒီ median အခုထိဆက်နေတဲ့မြင်းက boundary ခေါ်ပါလေပေါ့နော်ရမလားဒီပုံစံလေးဟုတ်ပြီဟုတ်ပြီအဲ့ဒါဆိုဆရာတို့နောက်ထပ်ဒီ lateral displacement လောလောဆယ်ဒီမလေးနေဆရာအဲ့ဒါမတော်ခင်မှာဆရာတို့ပုံသင်နည်းလေးတစ်ခေါက်လောက်ပြန်ပြောမယ်ဟောပုံသင်နည်းလေးကြက်ပြီးတော့မှ
ဆရာတို့သွားရင်ပို့အဆင်ပြေမယ်အဲ့ပုံသင်နည်းလေးကြက်တယ်ဆိုတော့အဲ့ဒီမှာဒီမှာအော်တနေကတင်လိုက်တာဒီကောကဲဒီလိုကြီးရအောင်အဲ့တော့ refractive index ကိုဆရာတို့အသုံးပြုပြောပေးမယ်ဆရာတင်ထားတာ2မျိုးပဲရှိသေးတယ်အလင်းလင်းလေးအချိုးချရင် n equal to 3/b တဲ့ c/b c/b n equal to c/b snell on နဲ့ပြောရင် sin on d sin on နဲ့စာ sin on နဲ့စာ n a v a d n y နဲ့ v y n h lambda a d n y နဲ့ lambda y ဒီကုနော် n equal to c/b sin on sin on ဒါလေးတွေ h n y ကိုပြောင်းပြန်လိုက်ရင်မဖြစ်သွားလဲမမ NHY ကိုပြောင်းပြန်လိုက်ရင် NY parallel median ကိုအလင်းဖြတ်သွားပြီးထွက်သွားရင်ရိုက်တောင်းနဲ့ထွက်တောင်းနဲ့ရိုက်တောင်းနဲ့ထွက်တောင်းပြီးရင်တကယ်လို့ ANY median ဟာဘာစားတယ်ဆိုရင်လဲလေတဲကနေလာတယ်ဆိုရင်ဘာကိုဖြောက်လို့ရလဲအဲဒီလေကိုဖြောက်ပြီးတော့ NY လို့ပဲရေးလို့ရတယ်နောက်ဆုံးတစ်ခုကတော့ lateral displacement lateral displacement ရဲ့ formula ဒီt sin i minus sin cos cos အဲ့တော့ဟို n = c/b snell law n = sin i minus sin အဲ့တော့ပုံသဏ္ဍာန်လေးခု၅ခု parallel median မှာဆိုရင်ဒီလိုပြောရိုက်တောင်းနဲ့ထွက်တောင်းနဲ့တူတယ် i i = i prime လို့မကျန်နဲ့ရိုက်တောင်းနဲ့ထွက်တောင်းနဲ့တူတယ်အဲ့လိုပြောမယ် a အတကယ်လို့ a and a y ဆိုရင်မလုပ်လို့ရလား n y လို့ပဲရေးခွင့်ရှိတယ်ပုံသဏ္ဍာန်၃ခု၄ခု5 6 0 10ပေါ့အဲ့ဒီ၈ခုကိုကြာတစ်ခါလောက်ပြန်ပေးမယ် refractive index ကို velocity of light အချိုးနဲ့ပြောရင် n = c/v c/v refractive index ကို snell law နဲ့ပြောရင် n = sin i / sin r sin i / sin r ပြီးရင်နောက်ထပ်ဒီပုံသဏ္ဍာန်လေးတွေပြောပါ nh vh = toAnd A V A A N Y Y Lambda A is equal to N A Lambda A is equal to N Y Lambda Y Y N A Y Y N A Y Y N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  Y Y Parallel median ကိုအလင်းဖြတ်သွားရင်ရိုက်တောင်းနဲ့I equal I ရိုက်တောင်းနဲ့ထွက်တောင်းနဲ့တူတယ်ရိုက်တောင်းနဲ့ထွက်တောင်းနဲ့တူတယ်အဲ့ဒီမှာတော့ထွက်နေတယ်အဲ and a y ဆိုရင် n y n y လို့ပဲထွက်ရတယ် lateral displacement ဒီပုံကတော့ d sin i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  cos အဲ့ဒါကိုအခုဟောလောက်ပြေးမယ်ဆရာ3မိနစ်ပြေးမယ်အချိန်3မိနစ်အချိန်အဲ့တော့လေတဲ့ကလင်းတန်းဟာ incident exercise နိုင်ပြီเนาะ on the surface of glass slab glass slab ဆိုတော့ဘယ်ကိုရိုက်လဲဖန်တုံးကိုရိုက်တယ်အဲ့ဖန်တုံးကဟာ4 cm thick ဆိုတာကိုပြောတယ်ဒီမှာ6000နဲ့2000ရဲ့ကောင်တွေပါဖြစ်တော့ညနေလေးချုပ်5 cm တန်လေးနည်းနည်းပိတ်လိုက်အဲ့တော့အလင်းတန်းတစ်ခုဟာဒီရိုက်တယ်ဖန်တုံးရဲ့မျက်နှာပြင်ကအကိုရိုက်တယ်အဲ့ဖန်တုံးဟာ4 cm ထုတယ် at an angle 60 degree ဘလောက်တောင်းနဲ့ရိုက်တယ်လဲလို့ပြောရင်60 degree တဲ့ဒါ angle incident image ဆိုတာထွက်သွားတယ် slug ဖန်တုံးကိုပဲ travel into the air လေထဲကိုဖန်တုံးမှနေလေထဲကို other side of the glass slugဖန်တုံးရဲ့တခြားဘက်ကနေပြီးထွက်တယ် refractive index of glass or ဖန်တုံးရဲ့ရည်ညွှန်းကိန်းဒီဘယ်လောက်ဖြစ်ရင်လဲ 1.5 ဖြစ်တယ်ဆိုရင် lateral displacement between the incident ray ရိုက်လင်းတန်းဥတီပန်းနဲ့ emergent ray ထွက်လင်းတန်းတို့ကြားမှာဖြစ်တယ်တောက်မကြအကွာဝေးဖြစ်တယ် lateral displacement ကိုရှာခိုင်းတယ်အဲ့တော့ lateral displacement ကိုမင်းတို့ပုံနားလည်ဖို့ဆရာဟိုပုံလေးတော့ခေါ်လိုက်အဲ့ဒီကအော်ဒါကတော့ဒီ lateral displacement ရပေါ့အော်သူပြောသွားတာတော့
ဒီဆရာကတော့ပုံပြန်ပြောပြတာဒီအလင်းတန်းကမလုပ်လိုက်လေအလင်းတန်းတစ်ခုဟာအာသူပြောသလိုပဲလေထဲကနေပြီးတော့ဖန်တုံးကိုရိုက်တယ်အဒီအထူကဘယ်လောက်ရှိလဲ4 cm အထူပဲဒါဆိုရင်ဒီ4 cm ဒီသူ့ရဲ့အထူဆိုတော့တီမဟုတ်ဘူးလားတီနော်တီဒီ4 cm ဇာ cm အတိုင်းပဲထားလိုက်တော့4 cm4 cm ပြီးတော့ဟိုရိုက်လိုက်တဲ့ဒါမှဘယ်လောက်ဒီဂရီလဲအိုင်တမ်ဘိုးက60 degree 60နဲ့ရိုက်တယ်တဲ့ပြီးတော့ဟိုဖန်တုံးထဲကိုဝင်ပြီးတော့တခြားဘက်ကထွက်တယ်အဲ refractive index of glass ng ပေါ့ ng ဒီ 1.5 ဖြစ်တယ်ရှာကျင်တာ the lateral displacement ဘေးတိုင်းအရွေပါကိုရှာကျင်တာလေဥပြထားတဲ့ဒီဟာလေဒီကိုရှာကျင်ရှာကျင်တာ the lateral displacementအဲ့ lateral displacement d ကိုရှာမယ်အဲ့တော့မင်းတို့ d ပုံသင်နည်းလေးကိုပြောကြည့်ပါလားဒီပုံသင်နည်း d into 9 cos 5 cos မင်းတို့ပြောတဲ့နေရာမှာ t ရှိတယ် i ရှိတယ်သို့တော့ဘာမရှိဘူးလဲအာမရှိဘူးအဲ့တော့မင်းက lateral displacement ကိုစမချာနဲ့ဘာလို့ရှာမလဲအောက်ရင်ရှာအောက်ရှာမယ်ဆိုတော့ဘာပဲ snell တော့တော့ပါတော့ဘာ snell ဘာ snell ဘာ equal to လဲ ng equal to sin i by sin r sin i by sin r အဲ့တော့ sin r ဆိုရင်sin i o d ng เนี่ยซะเพราะเรา sin r เนาะ sin i ก็เท่าไหร่ดีกรีเลย60ดีกรี refractive index glass ก็ 1.5 เสี่ยเราก็บ่าลงอ่ะมะเลยสรแล้ว sin 60เนี่ย 1.5 เนี่ยลอจิอ่ะเออลอก็แต่ภาพเปลี่ยนมาจิเออ sin 60เนี่ย 1.5 ก็ลอจิအဲ့လောက်ပါတပတ်လောက် sin 60เนาะ sin 60 degree 1.5 ဘာ 1.5 ဘယ်လောက်လဲမသိဘူး sin 60ဘယ်လောက်လဲ 9375 0.15 176ဘယ်လောက်လဲမသိဘူး176 ခေါ်ချောက်တက်လေးကိုအနည်းဆက်ဆုံးဘယ်လောက်တွေ့တယ်လဲခေါ်ချောက်တက်လေးဒီရှိပါတယ်ဒါဝန်ပွားခေါ်ချောက်တက်ရှိပါတယ်ဒါအခုခေါ်ချောက်တက်ရှိတွေ့ရင်အဲ့ဒါဘယ်လောက်ဒီဂရီပဲနမနဲ့လဲ35 degree 60 minutes ကျတော့အားရသွားတယ်ဒါပေမဲ့ဆရာတို့ target ကအောက်ရှာကျင်လားလား D ကိုရှာကျင်လား D ကိုရှာကျင် D ကိုရှာကျင် displacement D ကိုရှာကျင်လားအဲ့တော့ D ကိုလိုက်ရှာပါပေါ့ကွာအဲ့တော့ D formula လေးပြောပါဦး
ดีกว่าดีไซน์ไอ้นั่นน่ะอ่ะไม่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 
16 minutes. Course out my lay. Those are hard degree. 16 minutes. 16 minutes. Oh, shh. The appointment is long, so voila. I said, I'll take a general. I said, the same general. And GTR. Daga lay. And lay, no? And I did away labor, but sign up for you to sign. Chow said, those are hard degrees, such how many go now. You know, you will be my name. Say, I'll be young. And I'll chow said, degree like what? Those are hard degrees, such how many data. Chow said, Around me, Digola, Digoya, and our logia. I get ma, eh, bow a late harmless or all. Cosco, and that late harbour. Cosca, you gee. Get harbour a lot of the logia. Sire of Leva. Around upon a hoop, bomb, eh? Yoba. ชอบตรงญาณเนี่ยติญาณเนาะโอ้ใต้น้ํามาเลยคลียาเลยเปลี่ยนญาณสิเสร็จแล้วมั้ยชาวเน็ตติดชาวเน็ตติดชาอะกูပြောသွားတာအောင်နားလဲလားနားလဲသလားဒီမှာလေကွာ42တိုင်းရဲ့မရှိဘူးဒါပေမဲ့42ရှိတယ်သူကနံပါတ်4ထပ်ပါအောင်ပေါ့ဆောက်နေတိချောက်ပြအဲ့တော့ဒီနှစ်ခုဒီဘာလောက်ထားလဲ၄နဲ့မြောက်ထားတယ်အမြောက်ရယ်ဘာလောက်ပါလဲပေါင်းပါအောင်เนาะပေါင်းတော့7 1 and 0 to the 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 0 to the
of cost. Longer than of cost. Or longer than of cost, Simon. No, ciao. Those are degree. Or session money, I got double.
9110 ก็สิโกปาบิဆိုရင်ลอจิได้คํามาตะแก้ซอยอ่ะอ่อมาบาเพิ่มมาดูดิอ่อมาຫນົ້າມາ 1 2.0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 
อ๋อนี่อกวาเวลิกว่าเบยได้อายุเลยสรอกวาเวตะမျိုးเว้ยอะแล้วมีเตอร์นี่เซนติเมตรเฮ้สรอดีบ้าษามาเนี่ยมีเตอร์ဖြစ်มั้ยเซนติเมตรဖြစ်มั้ยเจ้ามีเตอร์เซนติเมตรเซนติเมตรเพนโนโทบาเนี่ยปะหาเลยเซนติเมตรเซนติเมตรนะเซนติเมตรถ้าอย่างงั้นดีเพียงอ่ะแหเซนติเมตรเซนติเมตรโหเสียเจ้าเนี่ยดีเนี่ยมาเมียกว่า 4 × 10^-ไม้เนี่ยดูมีเตอร์ဆိုရင်ဒီနေရာမှာပါဝင်လာမလဲ။2.0ကိုနိုင်င် ဟုတ်ပြီအဲ့ဒါဆိုရင်ဒါလေးလည်းစိတ်ထားပြီလော့လည်းပြကျူထားပါဒီလေးနှစ်ပုံပေါ့ဒီအခုဒီမျက်နှာစိတ်ပြီးပြီလားပြောဟုတ်စိတ်သွားပါပြီဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်နောက်လော့ဂျစ်ထားတဲ့မျက်နှာဒီမှာကျူလားသင်ချာအရှင်းမျက်နှာမှမမိလိုက်လို့ဟုတ်ပြီဟုတ်ပြီဒီခဏရင်တော့ဒါလေးကိုအရင်စိတ်လိုက်အောင်ပြီးပြန်ပြပေးမယ်ဆရာဒီဘာအဲ့ဒီမှာပြီးပြီလားယူပြီးပြီလားပြီလားယူသ
ยาบีเสียเอาบีอืมอ่ะတော့ဟိုဒီနေ့တော့